ရှင်တင်းစားပေါ်ကဖက်ဆရာများဆီဆင်စတင်ပါရောမယ်။ကျွန်မကတော့ဒီစီးစမပါဝင်တင်ဆက်ပေးမယ်အီမမမမ။ကျွန်မကတော့လည်းနေပါ။ဟုတ်ကဲ့အန်နီဒီနေ့ဖေဖော်ဝါရီ၁ရက်နေ့အတွက်တင်းစားရရဲ့ရောက်နေပြီ။ညပြောင်းစုံနေလို့ဒီနေ့အတွက်ဘဲကောင်းစင်လေးကိုညနေဖုံးတိုင်းနဲ့တင်ထားလဲရှင်။ဟုတ်ကဲ့ပါဒီနေ့မှာရေးထားတဲ့ကောင်းစင်လေးတွေကတော့အရင်ဆုံး7:00မှာပါဝင်တဲ့ကောင်းစင်လေးကိုအရင်ဖပြချင်ပါသေးတယ်။အန်နီညိုကြောက်မိုးခေါင်ခြင်းနဲ့ရေကြီးခြင်းဓမြိုင်နဲ့ကြုံနိုင်။ဒါကတော့တော်တော်ထုံးလို့ဒါပြောထားတာတော့နည်းနည်းတော့ကြာပြီပေါ့နော်။ နောက်တစ်ခုကတော့ဒီ Daily 11မှာပါတဲ့သတင်းလေးတစ်ခုပြောပြခြင်းပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်ဒုက္ခသည်စခန်း၅ခုရှိပြီးယခုရက်ပိုင်းအတွင်းဒုက္ခသည်၄000ကျော်တိုးလာကာအရေးပေါ်အကူအညီများလိုအပ်နေဆိုပြီးတော့ဒီမှာ Daily 11မှာဖော်ပြထားပါတယ်။နောက်တစ်ခုကတော့အမဒီနေ့ကပြီးောင်စုနေဖြစ်တယ်ပေါ့เนาะပြီးောင်စုနေဖြစ်တဲ့အတွက်ဒီသမရာကနိုင်ငံတော်သမရာပေါ့เนาะသူတို့အာဒီ69မြောက်ပြီးောင်စုနေအခမ်းအနားအတွက်သူကတဝန်လာပြေးပို့ထားပါတယ်။အဲ့တဝန်လာရဲ့မှာပါတယ်။ခါလေးကိုကောင်းစီးတင်လာတာပေါ့။ အမျိုးသားစီးလုံးညညမှုကိုအခိုင okay, ်မာတိောက်ရေးသည်အရေးကြီးသည်နိုင်ငံတာဝန်ဖြစ်ဆိုပြီးတော့ဒီမှာဒီတော်ဝင်လာရဲကဟာဘုကောင်းစီတင်ပြထားပါတယ်ရှင့်ဟုတ်ကဲ့ဒါကမြန်မဖုံးတဲ့နေပေါ့နော်ပြီးတော့ဒီဒီ Daily 11က Editor ရဲ့အပိုးတပုတ်ကိုဖတ်ပြခြင်းလဲဒီ Editor အပိုးရဲ့ခေါင်းစဉ်ကလူငယ်နှင့်လူမှုရေးမီဒီယာများတဲ့ဒီလူမှုရေးမီဒီယာနဲ့ဒီ Facebook လူငယ်မီဒီယာနဲ့နိုင်ငံရေးလူငယ်စီဝိုင်းမှာအကျိုးတယောက်မှုရဲ့ Editor သုံးသပ်ထားတာပါ လူမှုမီဒီယာတွေအားတဲ့ဒီနေ့ခေတ်လူငယ်တွေရဲ့ဘဝအစိတ်ပိုင်းတွေကိုနေရာယူလာကြပါဗျ။လူငယ်အများစုကလည်းရက်တန်စဉ်းစားနေမှုမပြူတော့ဘဲနဲ့လူမှုမီဒီယာစာမျက်နှာပေါ်မှာမရက်မလွာပြေးလွှားနေကြပါတော့တယ်တဲ့။ဒီမှာအေဒါရေးသားထားတာဆိုလို့ရှိရင်ဒီလူမှုမီဒီယာတွေနဲ့ digital media တွေထွန်းကားလာတဲ့ကောင်းကျိုးဆိုးကျိုးတွေကိုအေဒါတုံးသထားတာပါ။ဒီမှာအရှင်ဆုံးအေဒါကဒီလူမှုရေး Facebook က media ရဲ့ကောင်းကျိုးကိုတောက်တဲ့ထားပါဗျ။ ပညာရေးမှာဆိုလို့ရှိရင် Facebook ကကောင်းကျိုးတွေကိုကြည့်မယ်ဆိုလို့ရှိရင်တဲ့ဆရာအချင်းချင်းတော်၎င်းတပည့်အချင်းချင်းတော်၎င်းဒီပညာရေးနဲ့ပတ်သက်ပြီးတော့နှီးနှောဖလှယ်တာပဲလေ့လာသင်ယူကြရတွေ့အတွက်ဒါကတော့ပညာရေးမှာကောင်းကျိုးတွေရရှိစေနိုင်ပါလေလို့အိဒါသုံးသပ်ထားပါတယ်။နောက်တစ်ခုလူမှုဆက်ဆံရေးလူမှုဆက်ဆံရေးမှာဆိုလို့ရှိရင်ဗောအချင်းချင်းမိတ်ဆွေအချင်းချင်းဆက်ဆံရေးလွယ်ကူမြဲဆက်သွယ်ဆက်သွယ်ရဲ့နေရာမှာမိတ်ဆွေသူတိုးွားမြဲဆိုပြီးတော့အိဒါကဒီပညာရေးနိုင်ငံရေးလူမှုရေးမှာ Facebook က စိုးကျိုးတွေတုံ့တထားပါတယ်တဖက်မှာပေါ့နော်ထပ်ပြီးတော့အေဒါကစိုးကျိုးတွေကိုတုံ့တထားသေးတယ်ပညာရေးမှာဆိုလို့ရှိရင်ဒီ Facebook လူမှုမီဒီယာကဘလို့စိုးကျိုးဖြစ်နိုင်မလဲဆိုတော့ဒီလူငယ်အင်းလေးနဲ့ကိုယ်တိုင်းလိုရမဲ့အင်စာတွေသင်ခန်းစာတွေကိုပေါ့နော်အလဲတကူကိုယ်တိုင်းအာထုတ်တာမရှိတော့ဘဲနဲ့ဒီအင်တာနက်စာမျက်နှာတွေကနေပြီးတော့ကူးယူလာမယ်လိလလာမယ်ဒီလိုမျိုးကူးခြားရလုလာမယ်ဆိုရဲစိုးကျိုးတွေရှိတယ်လို့ဒီ Facebook မှာပဲအ chain ဖြုံးနေတဲ့အတွက်တို့ရဲ့ပညာရေးပိုင်းဆိုင်ရာလိလလာမှုတွေကနှောက်ယိနေနိုင်တယ်ဆိုပြီးတော့ဒီစိုးကျိုးတကူအေဒါဆာပြီးတုံ့တထားပါဗာတယ် နောက်တစ်ခုอ่ะปะเนาะดิลุมหมู่เยใบ้มาするโลชินโรงงานหน่วยมาするโลชิน Facebook ကိုပဲအသုံးပြုများနေတယ်အတွက်ဒီโรงงานဘိုင်းထုတ်ကုန်တွေဘန်းမှာလည်းနှောင့်နှေးကြာမှုတွေရှိတာရောအဲ့ဒါသုံးသပ်ထားပါတယ်လ िला စက်စစ်หมู่တစ်ခုရာဆိုလို့ရှိရင်ပေါ့เนาะဒီအသက်25နှစ်ကနေ34နှစ်ရှိရဲ့လူငယ်တွေ51ရာခိုင်နှုန်းကတဲ့ဒီโรงงานหน่วยတွေမှာ Facebook အသုံးပြုမှုလုံးနေပါတယ်ဆိုပြီးတော့စစ်တမ်းတရက်ထွက်လာပါတယ် နောက်တစ်ခုပါဗောနော်လူ Facebook အသုံးပြုတဲ့လူတွေကိုလုံလုံသမာတွေပေါ့နော်လုပ်ငန်းရှင်တွေကစောင့်ကြည့်မှုတွေပြုတ်လလာကြတယ်ဟိုအလုတ်ခန့်တော့မယ်ပဲဖြစ်ဖြစ်အလုတ်လုံးနေစဲဝန်ထမ်းတွေမဖြစ်ဖြစ်ပေါ့နော်ဒီလုပ်ငန်းဝင်ရလုံသားတွေရဲ့အကောင့်တွေကိုစောင့်ကြည့်တာတွေလုတ်လာရဲ့ပေါ့နော်အထူးသဖြင့်ငယ်ရွယ်သူတွေဟာဓာတ်ပုံတွေအပောင်းဝင်မိမိရဲ့ပုံကိုယ်ရေးဆိုင်ရအချက်လက်တွေကို Facebook မှာမ အဲဒ so, ီနင်းလလလတင်လာရတဲ့အတွက်ဒီပုပ်ကိုကြီးဆိုင်ရအသုံးချစရာတွေဖြစ်လာပြီးတော့နောက်တစ်ခုကဒီမိန်းကလေးငယ်တွေဆိုလို့ရှိရင်လဲပေါ့เนาะဒီ၄ငယ်ပတ်သက်ပြီးတော့ဖျံအောင်တွေ့ဆောက်ခံရတာတွေချိမ့်ချောက်ပြီးတော့ငွေကြေးတောင်းခံရတာတွေဖြစ်လာပြီးနောက်ဆက်တွဲကဗေဒိဖြစ်လာလဲဆိုလို့ရှိရင်ဒီမိန်းမငယ်လေးတွေရာစိတ်ပန်းဆိုင်ရအထီးကမ်းမှုတွေဖြစ်လာပြီးတော့မိမိကိုကိုတေချောင်းဂျန်စီရဲ့တီးဖြစ်လာပါတယ်ဆိုပြီးတော့အဲ့ဒါကလူမှုကွန်ရက် Facebook က ဒီနိုင်ငံရေးလူမှုရေးစီဝါရေးပညာရေးဘက်မှာဖြစ်ပေါ်တိုင်းတဲ့ကောင်းကျိုးဆိုးကျိုးတွေကိုသုံးသပ်ထားပါတယ်။ဒါကြောင့်ねလူမှုရေးမီဒီယာတွေကိုအသုံးပြုရတဲ့နေရာမှာအသိဉာဏ်နဲ့ရှင်ပြီးတော့မိမိအတွက်အကျိုးရှိတဲ့သုံးဆဲမှုဖြစ်ရန်လိုအပ်ပါတယ်။ဆိုပြီးတော့လူငယ်နဲ့လူမှုရေးမီဒီယာများဆိုတဲ့ခေါင်းစဉ်မှာ DD11 Editor ကသုံးသပ်ရေးသားထားတာပါ။ဟုတ်ကဲ့ပါပါမကြီးအခုနောက်ပိုင်းမှာဒီ online သုံးတာတွေကလည်းဆိုးကျိုးရှိတယ်လို့ကောင်းကျိုးရှိတယ်။နောက်ပိုင်းမှာဆိုဒီအကောင့်အတုတွေပါပေါ်လာတဲ့ခါကြတော့ဟုတ်ကဲ့ဒီ နေန no? <Okay>. ေဘွား ஸ் ဟိုစဉ်းစားသိနေပေါ်မှာဒီဟာတော့ဟုတ်ကဲ့နောက်ပြီးတော့ဒီသတင်းမားတွေကိုအများဆုံးပေါ်ပြလာတယ်ဒီ Facebook ကပဲဖြစ်နေပြီးတော့ဒီသတင်းမားတွေဖြန့်ဝေတာတွေဒီအမုန်းစကားတွေပွားတာလည်းဒီလူမှုမီဒီယာကအများဆုံးပြန့်နှံ့နေတာဖြစ်ပါတယ်ဟုတ်ကဲ့ပါအမကြီးညီမရောနောက်တစ်ပုတ်အနေနဲ့ဒီ7 day မှာကြာတဲ့သတင်းလေးကိုပြောပြချင်ပါတယ်တိုက်ပွဲများကြောက်ကြောက်မဲနေနန့်ခမ်းမျိုးနဲ့များရှိဤသူများထောင်နစ်ချီထွက်ပြေးတင်းရှောင်ဆိုပြီးတော့ကောင်းတဲ့လေတင်လာပါတယ်အမကြီးအခုဆိုလက်ရှိမှာဒီတိုက်ပွဲတွေဖြစ်ပေါ်နေရပါတော့တိုက်ပွဲတွေဖြစ်ပေါ်တဲ့အချိန်မှာ ဒီဒေတာကန်၏အနေနဲ့အလိုတင်ရှားမှုတွေဖြစ်ပေါ်နေရေဆိုပြီးတော့ဒီသတင်းနဲ့မှာဖော်ပြထားပါတယ်။အရင်ဆုံးဒီမှာပထမဆုံးအပိုက်လေးကိုပြောပြကြမှာတယ်။ရှမ်းပီနယ်မြောက်ပိုင်းကြောင်မဲနေနှခန်းမြို့နယ်များအတွင်းရှမ်းပီပြန်လဲထူတော်ရေးကောင်စီရှမ်းပီတမတော် RCSS SSA နှင့်ပလောင်ပီလွတ်မြောက်ရေးတပ်ဦးတအောင်းမြို့သားလွတ်မြောက်ရေးတမတော် PSLF TNLA တို့ကြားတိုက်ပွဲများပြင်းထန်စွာ ချပြရနေတော့ကြောင်းရင်းမျိုးနယ်တွေမှာကြေးရွာမှမှာနေထိုင်တဲ့အထောက်အရှိရဲ့ဒေတာကန်တွေကစွန်ခွာပြီးတော့ထွက်ပြေးနေရတာဖြစ်ပါတယ်အဓိကပေါ့နော်ဒီထဲမှာထွက်ပြေးတိန့်ချောင်းနေတဲ့သူတွေလည်းမပါဝင်တော့တော့ဒီចောင်းသားတွေလည်းပါတယ်ចောင်းသားကြောင့်အခုလက်ရှိပေါ့နော်ဆောင်ဝဲဖြေဆိုရမဲ့ចောင်းသားကြောင့်လူတွေလည်းပါဝင်နေရတယ်ဆိုပြီးတော့သိရတယ်ရှင်းအဲ့ဒီမှာထွက်ပြေးတိန့်ချောင်းနေတဲ့ဒေတာကန်တွေကိုဘယ်လိုလူကြီးတွေဘယ်လိုလူမျိုးတွေကကူညီနေလဲဆိုတော့ရရဖက်အဖွဲ့အစည်းအချို့ကလည်းကူညီနေတယ်နောက်ပြီးတော့လူမှု လူမှုအကူအညီရအတင်းအဖွဲတွေအားလဲအကူအညီပေးနေတယ်ဒါမဲ့အဲ့လိုအကူအညီတွေအများကြီးရှိနေပြီပဲလေလက်ရှိမှာလိုအပ်နေပါသေးတယ်ဆိုပြီးတော့ဒီသတင်းမှာဖော်ပြထားပါတယ်ရှင့်နောက်တစ်ခုကဒီတဲမှာဒီအဲဒီအကူအညီနေတယ်ဗောနောစစ်ပေးရှောင်းပြသူတွေကိုအကူအညီပေးနေတယ်တောင်းသားနဲ့လူငယ်များအဖွဲကပြောထားတဲ့စာသားလေးကိုဖတ်ပြခြင်းပါတယ်အခုအထိထွက်ပြေးရောက်ရှိလာတာအလုံးလူ1900လောက်ရှိသွားပြီ တိုက်ပွဲတွေကလည်းဆက်ဖြစ်နေဦးမယ်အနေထားလို့ခံမှန်းကြရတယ်။လက်တလုံးတရက်စာနှစ်ရက်စာစားဝတ်နေရေးဝိုင်းဝန်းကူညီထားလို့အဆင်ပြေနေပြီမယ့်ရေရှင်မှာစစ်ဘေးရှောင်လာသူတွေရဲ့စားဝတ်နေရေးအတော့အခက်အခဲရှိနိုင်ပါတယ်။ဆိုပြီးတော့သူကဒီမှာဖော်ပြထားပါရဲ့ရှင်။ဒါကလည်းအမဒီဒီမှာသူပြောပြထားတာကတော့အဓိကဒီကူညီလိုအပ်နေတဲ့ဒီတိန့်ဆောင်ပြီးတော့ထွပပြိန့်ဆောင်နေတဲ့သူတွေနေနဲ့အကူအညီတွေအများကြီးလိုအပ်နေတဲ့အကြောင်းသူကအဓိကဖော်ပြထားတာပါရှင်။ ကြပါကြိုတရားသမဝရနေကတည်းအချိန်ပြတော့ဒီចောင်းသားတွေစေဘေးဆောင်စကံចောင်းသားတွေတွေလေပို့ပြီးတော့လိုအပ်ချက်တွေရှိရဲ့ဆိုတော့ပြောထားပါဘောเนาะဟုတ်ပါတယ်ဟုတ်ကဲ့ဆက်ပြီးတော့ဒီ Daily 11ကသတင်းတစ်ပုဒ်ကတော့စီးရဲချိုးတဲ့ចောင်းသားចောင်းသူတွေကိုတဲ့ကုញညံ့ဝေချင်းစီမဲ့ချက် account ထဲပေါ်ရဲ့နေရာမှာငွေချေးកောက်ခံ권လက်ခံ권လုံးဝမရှိလုံးဝမရှိចောင်းဆိုပြီးတော့ NDT အလုံးမှုさんအဆင့်အဆင့်ကိုအကြောင်းကြားရဲ့ဆိုတဲ့သတင်းပါ လိုအနရီလိုမူဆောင်ဆင်းကြီးကိုအကြောင်းကြားလာတာကတော့ဒီအမျိုးသားဒီမိုကရေစီဖွဲချုပ်အန်ဒီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကအကြောင်းကြားလာပါတော့เนาะပြီးခဲ့တဲ့ဇန်နဝါရီ30ရက်နေ့ကပြည်သူတို့ပန်ကြားချက်မျှဝေခြင်းအမည်ရှိပြန်ကြားချက်ထူဆောင်မှသူကညှိညွတ်ကြားထားတာပါဒီမျှဝေခြင်းစီမံချက်ကိုတည်ကြည်ဆောင်ရဖို့တက်လက်ရှိမှာအန်ဒီနာယကဦးတင်ဦးကဦးဆောင်နေပြီးတော့ပြီးခဲ့တဲ့ဒီဖေဖော်ဝါရီ9ရက်နေ့ပိုင်းမှာကျင်းပတဲ့အစည်းအဝေးမှာဒီလိုမျိုး ငွေကြေးလက်ခံတာတွေကြောက်ခံတာတွေလုံးဝမလုပ်ဖို့ဆုံးဖြတ်ခဲ့တာပါဒီမြောက်ဝေချင်းစီမံချက်ကိုတဲ့အကောင့်ထဲပေါ်ရေးဖွဲဦးဆိုးညွတ်ပြောထားတာဆိုလို့ရှိရင်ဘလို့ဆိုဆုံးဖြတ်ချက်ရတော့တဲ့ငွေလက်မခံဘူးတဲ့၅နှစ်ကနေ၅နေခါတိကိုကျွန်တော်တို့တောင်းတော့ဝေစာအစ်လက်ခံမယ်တဲ့လွယ်အကွန်မာဘူးဘလာဆောင်စတွေလက်ခံမယ်အစ်တူတွေလက်ခံမယ်ငွေကြေးအရှုပ်ရှင်းရှည်ရတဲ့အတွက်ငွေကြေးကိုတော့လုံးဝလက်မခံပါဘူးဆိုပြီးဖော်ပြထားပါတယ် อันตะคูว่าปะเนาะดีมาပြောថាລະສຸລຸຊິ່ນດີດີຫນ້າໄວແຈງສີມັນຈັດໂຕບໍเนาะດີອ່າປາຍາລະຫຼຸຈະແຫຼະຫຼຸແຮແທ້ມາບໍเนาะ300 200ຫຼາຫຼຸແຫຼະແຕ່ພွဲຈົກກະ labelText ນໍປ່ຽນໂຕລະ3 4 3ຫຼາຫຼຸດໍແຫຼະພွဲຈົກກະ labelText ວുແຫຼະດາກະດໍດີລຸມືດີອີ່ລຸງງວຍ labelText ນັ້ນແນ່ໂຕບໍเนาะຕະນີ້ຕິຜົ້ງອະສິນປຽວຊີຊິນໂບລະສຶຊາຫນີໃຫ້ລຸປ່ຽນຖ້າວ່າໄດ້ເກະດາກະດໍດີ एनडी ອ່າເລົ້ ဒီဝယ်စားတွေတောင်းသားတွေလိုပဲချက်တွေတော့လက်ခံမြတ်တလောမနောက်ပြီးတော့ထူးခြားချက်တစ်ခုကတော့ LND မဲရှုံးတဲ့ဒေတာတွေမှာပညာရုပ်ကိုသူကပို့ပြီးတော့အလေးပေးဆောင်ရမယ်ဆိုပြီးတော့ပြောထားတာလာရှင်နောက်တစ်ခုအနေနဲ့ညီမကတော့ပြည်မြန်မာမှာ]);တည်င်းလေးတစ်ခုကိုပြောပြခြင်းပါတယ်။ဒါတော့အခုနောက်ပိုင်းပို့ပြီးတော့အဖြစ်များလာတဲ့ဒီတည်င်းလေးတစ်ခုပေါ့နော်။နည်းနည်းဟိုအင်တာနက်ဆာမျက်နာဘော်ဒီမှာဒီတိကျလာတဲ့ပေါ့နော်။တဖြည်းဖြည်းနဲ့နာမည်ကြီးလာတဲ့တည်င်းလေးတစ်ခုပေါ့။ဟုတ်ကဲ့ပါအကောင်းဆင်လေးကိုပြန့်ပြားခြင်းပါတယ်။ ဆိုင်စင်ကန်ထရိုင်နေအင်ဂျင်နီယာများမြေပြင်စစ်ဆေးမှုမပြုတ်လို့ပဲအဆောက်အုံဆောက်လို့ရလက်မှတ်ထိုးသူကိုထိရောက်စွာအေးယူမီ အရောင်မြေတော်စီမံတာရိုက်ကော်မတီမှာလိုင်စင်ထုတ်ပေးခဲ့သောကန်ထရိုက်နေအင်ဂျင်နီယာအချို့သည့်အဆအုံများအားမြေပြင်ဆင်းဆင်းမှုမပြုလုပ်ဘဲအခကြေးငွေယူကအလွဲတကူလက်မှတ်ရေးထိုးမှုများပြုလုပ်လျက်ရှိရာအចောင်းတစုံတရာပေါ်ပေါက်လာပါကလိုင်စင်ပိတ်သိမ်းသည့်အထိအရေးယူခံရမှုများရှိကြောင်းသိရသည်ဆိုပြီးတော့ဒီမှာဒီငကုံမြေတော်စီမံတာရိုက်ကော်မတီအနေနဲ့ပြောထားတာကိုသိရပါတယ်။ဒီထဲမှာပြောထားတာလေးတခုရှိပါသေးတယ်အင်ဂျင်နီယာဌာနဒီအဆအုံကတာဝန်ရှိတဲ့သူတို့ကပြောထားတာပါရှင်။ စီပင်သားရနဲ့နမိ့တွင်ကအစာအုပ်နေစောက်တဲ့နေရာမှာလိုင်စင်ရအင်ဂျင်နီယာလိုင်စင်ရကန်ထရိုက်လက်မှတ်နဲ့စောက်လောက်ခွင့်တင်ပြရရတယ်။အဲ့ဒီနေရာမှာလိုင်စင်ရအင်ဂျင်နီယာတွေကန်ထရိုက်တွေကကိုယ်တိုင်စောက်လောက်ကြီးကြပ်တာမဟုတ်ပဲမြေပြင်အခြေအနေကိုလဲသွားမစစ်သေးပဲအခကြေးငွေယူပြီးလက်မှတ်ထိုးတာတွေရှိတယ်။နောက်ပိုင်းပြည်ထနာတတ်တော်သူတို့နဲ့မဆိုင်ပါဘူးဆိုပြီးတင်ပြတာတွေရှိတယ်။ဒါကြောင့်ဒီကလိုင်စင်ယူထားတဲ့သူတွေကိုကိုတာဝန်ယူလက်မှတ်ရေးထိုးတဲ့သူတွေကိုကိုယ်တိုင်စစ်ဆေးဖို့အသိပေးတာပါဆိုပြီးတော့သူကဒီလိုမျိုးပြောတာ။ ဟုတ okay, no ်က so no e. no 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 e anyway. no ဲ no ့စသပြီးတော့ဒီ7နေ့ကပေါ့နော်မနေ့ကဒီလူမှုကွန်ရက် Facebook မှာနာမည်ကြီးခဲ့တဲ့တင်ဆက်ပုံဖတ်ပြတဲ့နေစပ်ပကြီးဟူတနရရှိသူကိုတဲ့ဖန်ဆီးစစ်စစ်နေဆိုတဲ့တင်ဆက်မှာငန်းတော်တမရကတမရကဂွေဦးစည်းချုပ်တွေကိုအတေးရဖြတ်တဲ့ဓာတ်ပုံနဲ့စာရေးသားခဲ့တဲ့ Facebook မှာပေါ့နော်တောက်လျှောက်ရေးသားခဲ့တဲ့စပ်ဖကြီးဆိုတဲ့နာမည်နဲ့ Facebook ပိုင်ရှင်ကိုမနေ့ကဒီအဲ့လိုအဲ့ပက်ကြီးလို့ထင်နေအမျိုးသားတူဦးပေါ့နော်ဖန်ဆီးပြီးတော့ရဲတက်ဖွဲ့တိုင်းအနှံ့အနှံ့နေတင်ဆက်မှာ ဒီเมีย <noise> งุหมิゅเนงายะกั่วมาแห่ปลาฟုံးหมี่ชีမျိုးตาตู้ကိုแห่เฟฟวารีเซนี้กะต่ํารอกะดิจั๊บผาจีเฟซบุ๊กซาญณาป่ายชินสุบิ๊อ่พั้นซี้เกยละบ่าแห่ดิมาပြောท่าให้รู้ຊິญซิซี้นี่ลงสุร่เนเนเฉ่งซ้อลูกคณะณีบ่าอูคะญ่าแห่จนเราอพွဲริยอต่ํารอกะยอซินี่ลงมาสุบิ๊อดิพั้นดွားละเยเยี่ยชียะပြောจ่าท่าบ่าแห่ ဒီကြပါကြီးအမည်ရှိတဲ့ Facebook အကောင့်ပိုင်ရှင် ਆ ပေါ့နော်တက်မနော်အကောင့်ဝယ်ဦးစည်းကျုံရဲ့ခေါင်းကိုလုံချီပတ်ပြီးတော့ကွန်ပျူတာနီးပညာဖြင့်ဖန်တီးထားတဲ့ဓာတ်ပုံကိုဒီလူမှုကွန်ရက်မှာတင်ပြီးတော့မဖွဲမရတွေရေးတာခဲ့တယ်ဆိုပြီးတော့သူ့ကိုအိဆာဖုံးဆိုတဲ့လူကိုပေါ့နော်ရန်ကုန်တိုင်းစည်ထနာကျုံကတတိယဘို့မူကြီးတူကတရက်လိုပြုတ်လုပြီးတော့ဆက်သွယ်ရေးပုံမှန်ဥပဒေပုံမှန်66ကာကြီးနဲ့အမှုဖွင့်စစ်ဆေးခဲ့တာပေါ့နော်လက်ရှိကတော့ရန်ကုန်ရဲ့စက်ခါးနေပြီးတော့သူ့ကိုစစ်ဆေးနေတာပါတဲ့ தன ပဲတက်ပြီးတော့မနေ့ကဒီလူမှုကွန်ရက်စာမျက်နှာ裡面มาပြောကြတာဆိုလို့ရှိရင်လဲဖမ်းသွားတဲ့တက်ဖာကြီးอ่ะไอ้တက်ဖာကြီးဆိုတော့အကောင့်ပိုင်ရှင်ကသူတို့လက်ရှိမနငယ်တက်ဖွဲကထိန်စင်းလိုက်တဲ့သူမဟုတ်ဘူးပေါ့နော်တကယ်တက်ဖာကြီးကအကောင့်ပိုင်ရှင်ကလွတ်နေသေးတယ်ဆိုပြီးလဲပြောတယ်နောက်မျိုးမျိုးသူအကောင့်ကလဲ Facebook ပေါ်မှာနေအကောင့်အဲ့နာမည်နဲ့ပဲအကောင့်၄ခုလောက်ရှိနေတော့ဘယ်လိုဓာတ်ဘယ်လိုဆက်ဖြစ်လာအောင်လဲစောင့်ကြည့်ရမှာပေါ့နော်ဟုတ်ကဲ့ပါဟုတ်ပါပါမမရေအခုဆိုရင်ကတ်တွန်းဖတ်တဲ့အစီအစဉ်လေးကိုရောက်လာပြီပေါ့ကတ်တွန်းလေးကတော့7 Day မှာ]);ကတ်တွန်းလေးကိုရွေးထားပါတယ်မမရေ ဟုတ်ကဲ့ပါဒါကတော့ကိုတာတီရဲ့လက်ရာလေးပါဒီထဲမှာလင်မယားနှစ်ယောက်ပါနော်လင်မယားနှစ်ယောက်ပါတယ်နောက်ကလေးလေးတစ်ယောက်ပါတယ်ကလေးလေးကပကတ်ထဲမှာပါနော်အဲ့ဒီလင်မယားနှစ်ယောက်ကကလေးလေးကိုပကတ်လွှဲနေတဲ့ပုံစံလေးပေါ့အဲ့ဒီထဲမှာကလေးလေးကကြိုးလိုက်တာပါရှင်ကလေးလေးကသူ့အဖေနဲ့မိ ibu ပြောတဲ့ပုံစံလေးပေါ့ရတ်တာဘူးရကြကြစဉ်းစားရင်တမရရဲ့စွမ်းဆောင်ယေစုကိုဖေးကြီးလေးရတဲ့နေဆိုပြီးတော့ရေးထားပါတယ်ရှင်ဒီမှာသူ့အဖေရဲ့ဟာကဥတလီပန်ဘူဒိုစာယင်မောက်ဆိုပြီးတော့ရေးထားပါတယ်ဒါကတော့ဒီနေ့က ဒီတမလာဆွမ်းဆောင်ရည်စုတွေကိုဝန်ကြီးဌာနတော်တော်များများကရရှိခဲ့တဲ့အတော့ဒီကတ်တွန်းဆရာဟိုဂုတာတီကဒီအားလေးကိုသရော်ထားတဲ့ပုံလေးပါရှင်ပကတိရကကလေးကသူ့အဖေလည်းဆွမ်းဆောင်ရည်စုရတဲ့နေဘောလမ်းပြောလိုက်တာဟုတ်ကဲ့ပါရှင်ဒီကတ်တွန်းနဲ့ပဲတွဒီနေ့အတွက်သတင်းစာပေါ်ကဖတ်စရာများချစ်စင်ကိုရန်နာပြတဲ့ရှင်ဒီဗီဒီယိုကြည့်ရှုအားပေးနေတဲ့ပြည်သက်အားလုံးကျေးဇူးတင်ပါတယ်ရှင်